SBTV International News ကနေနိုင်ငံတကာသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးသတင်းအနေနဲ့အီတီယာ72လင်းရာဆိုရင်နီပေါ်နိုင်ငံရဲ့ဆဲဆုနှင်များအတွင်မှာအသေးအပြောက်အများဆုံးလင်းပြကြမှုဖြစ်တယ်ဆိုတဲ့သတင်း ကမ္ဘာလာဆောင်အမျိုးသမီးလို့နာမည်ပေးခံထားရတဲ့အီတလီရုပ်ရှင်အကြုံပေါ်ဂျီနာလိုလိုပရီဂျီတာဟာဆိုရင်လေအသက်90ခန်းနှစ်အရွယ်မှာတည်ဆုံသွားခဲ့ရတယ်ဆိုတဲ့သတင်း။တောင်ကိုရီးယားအမျိုးသားတေဂီတာအဖွဲ့ ပထမဆုံးသတင်းအနေနဲ့ATR72လင်ဟင်အားဆိုရင်မြို့တော်ခတ္တမန္တူမှာပြန်တန်းလာပြီးတော့နနက်7:00နာရီမထိုးမီအချိန်မှာဖိုခါရာရဲ့အသစ်ဆက်ဆက်နိုင်ငံတကာလေဆိပ်နဲ့ပြည်တွင်းလေဆိပ်ဟောင်းကြားထဲမှာရှိတဲ့ကြောက်ထဲသို့ထိုးကျသွားခဲ့ပါတယ်။ စစ်သားတွေအားဆိုရင်လေမီတာ300လောက်နဲ့တဲ့လူအတွင်းကနေပြီးတော့ရုပ်လောင်းတွေကိုတနင်္လာနေ့မှာပြန်လဲဆယ်ယူရန်ကြိုးများနဲ့ထန်းစဉ်ကိုအသုံးပြုပြီးတော့ပြန်လဲထူထောင်ရေးကြိုးပမ်းမှုများကိုလည်းလှုပ်ဆောင်ရန်စီစဉ်ထားကြပါတယ်။ အခုအချိန်ထိအလောင်း63လောင်းကိုစေးရုံပို့ထားပြီးဖြစ်ပါတယ်လို့ရဲအရာရှိတအူးကပြောကြားခဲ့ပါတယ်။ မြူခိုးတွေကြောင့်ရှာဖွေမှုကိုခေတ္တရထားခဲ့ပြီးတော့ရာသီဥတုကြီးလင်းလာတဲ့အခါမှာပြန်လည်ရှာဖွေမှုတွေဆက်လုပ်သွားပါမယ်လို့လည်းပြောကြားခဲ့ပါတယ်။တာပိုပရော့လေချောင်းလိုင်းကအပြည့်အစည်းများပြိုကျပျက်စီးသွားတာကြောင့်တောင်ပံများနဲ့ခီးတည်ရင်ထိုင်ကုန်းတွေအပါအဝင်ပြတ်ကျရာနေရာမှာလည်းပြန့်ကျဲနေပါတယ်။ နီပေါ်လင်ပြတ်ကျမှုသတင်းကိုယူပီဖေ့စ်ဘွတ်လိုက်မှာတွေ့ရှိခဲ့ပြီးရဲ့နောက်ကယ်ဆယ်ရေးလှုပ်သားများဟာဆိုရင်လေထိုနေရာကိုအမြန်ပြေးလာခဲ့ပြီးတော့မိငိမ့်တပ်ဖို့ကိုလည်းစူးစမ်းခဲ့ကြပါတယ်။လေယာဉ်ပေါ်မှာဆိုရင်အိန္ဒိယနိုင်ငံသားငါးဦး၊ရုရှားနိုင်ငံသားလေးဦး၊တောင်ကိုရီးယားနိုင်ငံသားနှစ်ဦးနဲ့အာဂျင်တီးနာ၊ဩစတြေးလျ၊ပြင်သစ်နဲ့အိုင်ယာလန်တို့မှခရီးသည်တအူ
ပြည်ထောင်စုကျွန်းရေးဝန်ကြီးချုပ်ကတနင်္လာနေ့မှာပြောကြားခဲ့ပါတယ်။စီးနီးလိုက်ပါလာကြတဲ့ခီးတဲ့များစွာပြတ်ကြားခဲ့တဲ့လေယာဉ်တစ်စီးဟာနေပေါ်မှာဝန်ထမ်းစရာတရင်ပါပဲလို့ဩစတြေးလျဝန်ကြီးချုပ်ကတနင်္လာနေ့မှာပြောကြားခဲ့ပါတယ်။နေပေါ်နိုင်ငံရဲ့လေကြောင်းလိုင်းလုပ်ငန်းဟာဆိုရင်လေမကြသေးမီနှစ်များအတွင်းမှာဖွံ့ဖြိုးလာပြီးတော့တောလာရခက်ခဲတဲ့ဒေသတွေနဲ့ကုန်စည်တွ
ဒီနေ့ညပြင်းမှုတွေနဲ့လဲရင်ဆိုင်နေခဲ့ရပါတယ်။ဥရောပသမဂ္ဂဆိုရင်လဲပေကင်းလုံခြုံရေးဆိုရေးမှုတွေကြောင့်ဒီပေါ်လေချောင်းလိုင်းအားလုံးကိုလကောင်းတို့ရဲ့လေပိုင်းနဲ့အတွင်းမှာတာမြင့်ပိတ်ပင်ထားပါတယ်။ဒီပေါ်နိုင်ငံအားဆိုရင်စီနီမြောင်းဖုံလွှမ်းပြီးတောင်ထိပ်များကရင်ထားပြီးတော့ကမ္ဘာအဝေးဆုံးနဲ့အခက်အခဲဆုံးပြည်လမ်းအချို့ရှိတာကြောင့် အောင်မြင်ပြီးမြောက်တဲ့လေယာဉ်မှုများအတွက်လဲစိန်ခေါ်မှုတရက်လဲဖြစ်ပါတယ်။1969ခုနှစ်မှာနီပေါ်နိုင်ငံရဲ့အသေးအပြောက်အများဆုံးလေယာဉ်ပျက်ကြမှုမတော်တဆအားဆိုရင်လဲပါကစ္စတန်နိုင်ငံကလေကြောင်းလိုင်းချက်လျင်ပေါ်မှာလူ168ဦးစလုံးခကြမှန်မျိုးအနီးမှာပျက်ကြပြီးတော့တည်ဆုံးခဲ့တာလဲဖြစ်ပါတယ်။ ကိုအောင်59ရဲ့အတွင်းမှာနိုင်ငံတကာကျယ်ပွင့်နေရရှိခဲ့ပြီးတော့ကမ္ဘာအလားဆုံးအမျိုးသမီးလို့နာမည်ပေးခံထားရတဲ့အီတလီရုပ်ရှင်အကြုံပေါ်ဂျီနာလူလူပီဂျီတာဟာဆိုရင်လဲရောမမြို့မှာကွယ်လွန်သွားခဲ့ကြောင်းသူ့ရဲ့အေဂျင်စီကပြောကြားခဲ့ပါတယ်။လူလူဟာဆိုရင် အီတလီလူမျိုးတွေရဲ့ချစ်စနိုးခေါ်ဝခြင်းကိုခံခဲ့ရပြီးတော့ဒုတိယကမ္ဘာဆက်အပြီးမှာပဲအီတလီနိုင်ငံရဲ့ရုပ်ရှင်တွေကိုစတင်ရိုက်ကူးခဲ့ပါတယ်။ဘူနာဆာရာ Mr. Campbellane, Lulu Brigida Sagaha, so in lay, Italy, take ten yoshin su. Tango are tossed at Goku Nimasoin, a council midami pit. David Dine Tony Dilirole, Yashi Gabare. Italy Nangamasoin, Tumaha, Mario Monicelli. Luki Comissini. Patro Tamine,
Vittorio De Sica's apartment, separate Abima, Nangan taken to write a tunnel, let to a gay Now tell to my Lutanyan is a ganagama. Comments on the Brilla and Trine, the Ni Atamaro, Brilla and Celestio Webchipare. Lulugo, Tangua, Nasa Conacune, Sulaina, Leoni, Show Mamu and Imam with Pagabido, to my Pagan Asoile, Briboga Tolo to Diaule Chipare. Alame Jang Werigo, at them we went on Pulo Bido, Macassimian Napomyama, the Yo Poga, Atesa Yoshini Male, Bawin, the Yo Sangabare. To my eh, drop at the Yo Sangaro, Uyoba Nangaye, at Yam Yau Song, and Yuta Tepwindi Gama, Louis Jordan. Panandori, Tim Poban Mondo, Tim Louis Trantignine, Ellis Kennedy Webchipare. A team pin somebody say Ariga, to my love they are to a compubido, a ta Italy Yoshin the Yosang, Sophia Lorendo Jamale, Yang Sai Muri Abo, Matabigabare. To my epitamauzo in our ha. Yugoslavia boa, say our Miko Sopine. Tangua Conasetacunima, Quashin Piasegebare. To my website, ma, Lulu Brigita Hasuin, today a cabase a trimmer, Bonte Mumia Pipuagabio, Midazu Ingo, Songshongabi, Shoma Mumabe, Nitain Doria Bongo, Pianpian Piogebare. To my soin, a new Pinago Jimamido, Tadan Tama, Babune, Petit Pinao, thing you gave you. To my animana ua soile, Yoshi Yomabe, Sala Pinat in Tawin Yabo, saying she's on a pit, look and gave her, eh? Tomorrow is together, so ele, to do ye, to the atim yak cabale, pure bewigo, mesh lama, satima, vipipare. A poem with yam pizzare, soapin, yonchu, honchu, te yone, shunning kind of so ele. To do ye, pure be, kay single, S Street marriage low. To do ye, day away lumumidia, tene male, jinyagebare. Shaku atainti, jinyame, yes, oedigo, capata when she knew ji satom yuma. Show when the setup way, Bowen Mabe Pipare. Kaising Uro, Meshla Nasanga Nima, Sumuma Nayas at Piobi Mabe Pipare. Edina, Ibrede Animaro, Singapore Nangem. Ibrangai Animaro, Time Be Murima, Pulo Dom Mabe Pipare. San Antonio Maro, Nasatong Anine, Nasali Anidima Piobi Mapipi O. Nasa Cone Animaro, Los Angelima Piobi Mabe Pipare. Tomorrow is together a prayer so in Turuye. 5 EP Goro, the name chapter, Temptation Go, Zanawaila Nasakone Anima, Pianchimabe Pipare. လေးနေအရွယ်ရှိပြီဖြစ်တဲ့ပေါ့ပင်မှာမက်ဒေါ်နာဆိုရင်လေကနေဒါနဲ့အမေရိကန်တို့မှာဇူလိုင်လနဲ့အောက်တိုဘာလအတွင်းဖျော်ဖြေပွဲတွေပြုလုပ်သွားမှာပဲဖြစ်ပါတယ်။ဒီမှာဆိုရင်ဘာစီလိုနာ၊ပဲရစ်နဲ့ဗာလင်တန်မြို့အပါအဝင်မြူဒီတွေမှာရှိုးပွဲတွေပြုလုပ်ပြီးတော့ဒီဇင်ဘာ၁ရက်နေ့မှာအမ်စတာဒန်၌အပိတ်သက်မှာပဲဖြစ်ပါတယ်။ဆူဆူပေါင်းမြို့၃၅မြို့လေးပါဝင်မှာပဲဖြစ်
လေးဝေးလဲပေါ်တက်ချက်ကွင်းတို့နဲ့အတူအီမီယူမာတို့ရဲ့ကျဲပွင့်များကိုရဲရဲဝင်းဝင်ပါဝင်တေးဦးဆောင်ထားတဲ့ဗီဒီယိုတစ်ခုကိုလည်းထုတ်ပြန်ခဲ့ပါတယ်။မတော်နာဟာဆိုရင် like it back in into the group ပပါတောက်ဘရစ်နဲ့1980ခုနှစ်တည်းမှာတော့လိုက်ကေဘရီယာအပါဝင်တေးဂီတာတွေနဲ့သူမရဲ့ပုံရိပ်တွေကိုစင်စက်မပြတ်ပြန်လဲစမ်းသစ်တည်ထွင်မှုတွေကြောင့်နာမည်ကြီးခဲ့ပါတယ်။1996မှာတော့ဘုတ်စတတီဖိုင်းမိုင်လက်အတိုရီကာနဲ့ဖရိုဇန်တချင်းနေဟာနာမည်ကြီးခဲ့ပြီးတော့ဟန်အက်ဆော်ရီနဲ့ဘရင်းစ်ပီယာနဲ့တူတူတွဲဖက်တည်ဆိုထားတဲ့မီအဂိန်းသမ်းမျူစစ်
Natangunetimaro, Justin Timaline to do, to a petty sodare, 4 minutes the teniale, Nemeji Kebare. Tango a goza kunima, trashi kebido, to my patama uzon, a jojazon album pite, the immucale collection asoile, a young azon album pipido, the donse canti down, young chage arabe pipare. Shibu apshi, to ma soye, kabata wama, sending bound ten don yati, young chage are lule, the rimia traponi bare. Grammy, Britney, Ivor, Novello, Subamias, Ayashi Tare, Deo Santa Upipido, Tumaya eating Pimmy Muha Suin, Natang Shikunima, Rock and Roll, Hall of Painema, Ted Winching Kangayabido, Tumaya Nidema, Tumago, Sensing, the Metin Line Pin, Popyage Bare. She went and Lulu, whistling it, Tumaya whistle, designed it pinsing on Suile, Brita de Tama, and all Mintasia Gangan Kere, Fashion Design Ibipipare. '80s, '90s, 2000s, four decades of music avec moi, MLVC. Welcome to the party, bitches.